အားလုံးပဲမင်္ဂလာပါ MMO Myanmar မှာပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့ referral လုံးဝရှာစရာမလိုဘဲနဲ့ကိုယ်တိုင် gain ဆော့ပြီး Coinbase ကနေ Bitcoin တွေထုတ်လို့ရမယ် application တစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒီ application ကတော့ Bling ကုမ္ပဏီကထုတ်ထားတဲ့ Bitcoin Full File လို့ခေါ်တဲ့ဒီ gain application ပဲဖြစ်ပါတယ် gain နဲ့ရောက်ပြီဆိုတာနဲ့စိုင်းဝင်ဖို့အတွက်အပေါ်က gas status ကိုနှိပ်ပေးပါဒီလိုပေါ်လာပြီဆိုရင်တော့ Gmail ဒါမှမဟုတ် Facebook account နဲ့ sign ဝင်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ Google ကိုရွေးပြီးတော့ Gmail နဲ့ sign ဝင်လိုက်ပါမယ် sign ဝင်ပြီးပြီဆိုရင်တော့အခုလိုမျိုးအပေါ်မှာ coin နဲ့ cash out ဆိုပြီးပြနေပါလိမ့်မယ်ကျွန်တော်တို့ game ဆော့ရသေးတဲ့အတွက် coin မှာတော့ 0 ပဲဖြစ်နေပါတယ်အဲ့ဒါကြောင့် game ဆော့ကြည့်ပါမယ် game ဆော့ကြည့်ဖို့အတွက်ဒီအောက်က play ကိုနှိပ်ပေးပါဒီ game လေးကခရင်လေးကိုနှိပ်ပြီးတော့အသီးတွေကိုခွဲရမှာဖြစ်ပါတယ်ခရင်တစ်ခုနဲ့တစ်ခုထပ်လို့မရပါဘူးခရင်ထပ်သွားလို့ရှုံးသွားတဲ့အခါ revive တစ်ချိန်ပြန်လုပ်ခွင့်ရှိပါတယ် revive မလုပ်ရင်လည်း restart ပြန်နှိပ်ပြီးတော့အသစ်ကပြန်ပြီးဆော့လို့ရပါတယ်အစားအစာတစ်ခုကိုခွဲပြီးတိုင်းနောက်ထပ်အစားအစာတွေတက်လာမှာဖြစ်သလိုအပေါ်က coin တွေကလည်းတက်လာမှာဖြစ်ပါတယ်အခုဆိုရင်တပွဲပဲဆော့ရသေးတယ်အပေါ်က coin က3000ကျော်သွားပါပြီအဲ့ဒီအပေါ်က coin 1000ပြည့်တာနဲ့ Coinbase ကနေ Bitcoin ထုတ်လို့ရမှာဖြစ်ပါတယ်အစားအစာ5ခုခွဲရတဲ့ပွဲတစ်ပွဲပြီးတာနဲ့နောက်ပွဲဆော့ဖို့အတွက် continuous ကိုနှိပ်ပါဒါဆိုအခုလိုမျိုးခရင်တွေကိုမထက်အောင်တေချာ queue site ဆော့ရင် coin 1000ဆိုတာကခဏလေးနဲ့ပြည့်ပါတယ်ဗီဒီယိုရှည်သွားမှာဆိုလို့ဆော့ထားတာတွေကိုကြော်လိုက်ပါမယ်အခုဆိုရင်ကျွန်တော် coin 1000ပြည့်သွားပါပြီအဲ့ဒါကြောင့် home ကိုပြန်သွားပြီးကျွန်တော်ငွေထုတ်ပါမယ်အခုဆိုရင် coin 1000ပြည့်သွားပြီမို့လို့ cash out မှာအဝါရောင်လေးပေါ်နေပါပြီအဲ့ဒီ cash out ကိုနှိပ်ပြီးတော့ Coinbase နဲ့ငွေထုတ်အောင်မှာဖြစ်ပါတယ်တကယ်လို့ကို့မှာ Coinbase account မရှိဘူးဆိုရင်တော့ Coinbase account ဖွင့်နည်းကိုဒီပေါ်က link မှာဝင်ကြည့်နိုင်ပါတယ် Coinbase account ရှိပြီးသားဆိုရင်တော့ I have a Coinbase account ဆိုတာကိုနှိပ်ပေးပါဒါဆိုရင်အပေါ်ဘက်မှာ gain တွေက coin နဲ့ညီမျှတဲ့ကိုရရှိမဲ့ Bitcoin တန်ဖိုးကိုပြပေးပါတယ်အဲ့ဒီတန်ဖိုးတိုင်းထုတ်မှသိကြပြီဆိုရင်တော့အောက်က box ထဲမှာကိုယ့်ရဲ့ Coinbase mail ကိုထည့်ပြီး cash out နှိပ်ပေးပါ cash out နှိပ်ပြီး confirm လုပ်ခိုင်းရင် okay ထပ်နှိပ်ပေးပါဒါဆိုရင်ခုနကထည့်လိုက်တဲ့ mail ကိုဒီ game ကကုတ်ချော်လုံးပို့ပေးပါတယ် okay ကိုနှိပ်ပြီးတော့ခုနက mail ထဲကိုပြန်သွားဆက်လိုက်ပါဒီ Bling ကုမ္ပဏီကပို့လိုက်တဲ့ mail ထဲမှာကုတ်ချော်လုံးရောက်နေပါပြီအဲ့ဒီကုတ်ချော်လုံးကိုခုနက application ထဲမှာရိုက်ထည့်ပြီး verify နှိပ်လိုက်တာနဲ့ကိုယ့်ရဲ့ Coinbase ထဲကို24နာရီအတွင်း Bitcoin ဝင်လာမှာဖြစ်ပါတယ် I will wait နဲ့ skip ကိုနှိပ်လိုက်ရင်ဒီပေါ်မှာ processing ဆိုပြီးပြနေပါလိမ့်မယ်အခုလိုမျိုး complete ဖြစ်သွားပြီဆိုရင်တော့ Coinbase ကလည်းမေးဝင်လာပါလိမ့်မယ်ကျွန်တော်စီမှာတော့ gain ကထုတ်တာ9မိနစ်အတွင်း Coinbase ထဲဝင်ပါတယ်ဒီနေရာမှာတခုပြောပြချင်တာက gain ကနေ coin 13000ကျော်မှထုတ်စေချင်ပါတယ်အခုလို coin 13000မကျော်ပဲထုတ်တဲ့အခါ Bitcoin တန်ဖိုးပဲမြင်ရပြီးတော့ US ဒေါ်လာက 0.01 အောင်မရှိတဲ့အတွက်မမြင်ရပါဘူးဒါကတော့အဲ့ဒီ gain ကနေ coin 13000ကျော်မှထုတ်ထားတာပါဒီမှာဆိုရင်တော့ US ဒေါ်လာတန်ဖိုးကိုပါမြင်ရပါပြီအဲ့ဒါကြောင့် referral မလိုဘဲနဲ့ Coinbase ကနေပတ်စံရှာခြင်းတဲ့သူတွေအတွက်ကတော့ဒီ gain တွေကအသင့်တော်ဆုံးပါနောက်ပြီးဒီ gain ကသူ့ရဲ့ Bling ကုမ္ပဏီကထုတ်ထားတဲ့ Bitcoin ရတဲ့ gain 5 gain နဲ့မှလူကြိုက်အများဆုံး gain နဲ့ဖြစ်ပါတယ်တခြား channel gain တွေကိုလည်းမိတ်ဆွေတို့အချင်းရရင် Google Play Store မှာအခမဲ့ download ဆွဲပြီးစောင့်နိုင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့ဟုတ်နော်